ဘာမှလုံးညာနေလူကငါကွန်ထရိုလာစုံမြင်တော့ကြာလဲဘာမှမလုပ်ဘူးဟုတ်ဗျာမလုံးမဟာဂျူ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 ဆော်ဒီဘတ်ဖိုင်နေဖွင့်အောင်အော်တယ်ဝေးကြီးလို့နေတာတိုက်ထဲမြန်ဝင်တော့တယ်ဆက်ကြည့်ရမလားဟယ်လိုဝင်တော့မိုင်းကိုကြီးကတော့မြောက်မြောက်ဘာကမြေကြီးအဲ့ဒါကျွန်တော်လို့ရတယ်ဆိုင်ဆိုင်